မင်္ဂလာပါဒီနေ့ကျွန်တော်တို့ domestic ကပိုကသင်တန်းတစ်ခုကြောင်းနာမည်ဆွေးနွေးကြည့်ရအောင် Daniel Caruso ရဲ့ Vector Art Reflecting Your Style with Illustrator ဆိုတဲ့သင်တန်းပါဒီသင်တန်းရဲ့အချက်အလက်ဒီကိုကြည့်ပြီးတော့လေဘာဒီစိတ်ဝင်စားစရာကောင်းလဲဘယ်သူတွေတော့အချို့ရှိနိုင်မလဲဆိုတော့လေပေါ့ ဟုတ်ကဲ့ Daniel Caruso ဆိုတာကနာမည်လည်းမသေးဘူးနော်ဟုတ်တယ်သူကဟွာ Slipknot တို့ Nike တို့ Ruroc တို့လို့ brand ကြီးတွေနဲ့တော့အလုပ်လုပ်ဘူးလေဆိုတော့အတွေ့အကြုံကတကယ်ရှိမှာပေါ့ပြီးတော့သင်တန်းသားရှိထောင်ရှိတဲ့ကြောတော်ရှိပြီးသားအဲ့ဒီက99% ကကောင်းတယ်လို့ပြောထားတာကလေတော်တော်လေးတော့စိတ်ဝင်စားဖို့ကောင်းသွားပြီဟုတ်ပါဒီလို positive feedback ရထားတော့ဘာတွေများသင်ပေးလို့လဲသိကျင်စရာပဲအဓိကပါလဲဆိုတော့လေကိုယ့်ရဲ့သရုပ်ဖော်ဟန်ကိုယ်ပိုင် style ကို Adobe Illustrator သုံးပြီး Vector Art အဖြစ်ဘလို့အသက်သွင်းမလဲဆိုတာကိုသင်ပေးတာAdobe အယောင်သုံးတာတွေအရိပ်တွေအလင်းအမောင်းတွေပေါ့အဲ့ဒါတွေကိုအဓိကထားတယ်လို့ဆိုတယ်သူက Britain က freelancer logo နဲ့ mascot တွေများအားတာနေသူနော်ဟုတ်တယ်ဒီသင်တန်းရဲ့အားသာချက်တစ်ခုလို့ကျွန်မမြင်တာလေဟိုရိုးရာပုံဆွဲအရန်ကျွမ်းမှုမလိုဘူးဆိုတဲ့အချက်ပဲဟုတ်ကဲ့ရှိရင်တော့ကောင်းတာပေါ့ရှိရင်တော့ပိုကောင်းတာပေါ့လေဒါပဲမရှိမဖြစ်မဟုတ်ဘူးအဲ့ဒါကနေ digital နည်းညညာဘက်ကိုကူးဖို့တရားလေးလို့ဖြစ်နေတာ beginner ဆိုပြီးသတ်မှတ်ထားတာဆိုတော့အသစ်စမဲ့သူတွေအတွေ့ရောဟုတ်တယ်အသစ်တမဟုတ်ဘူးအတွေ့အကြုံရှိတဲ့ artist တွေ digital မှာကိုယ် style ကိုဘယ်လိုပေါ်လွင်အောင်လုပ်မလဲသိကျင်တဲ့သူတွေအတွက်လည်းအဆင်ပြေတယ်သူက tools တွေကိုသုံးရလွယ်အောင်သင်ပေးပုံပဲလိုအပ်တာကတော့ Adobe Illustrator ရှိဖို့ရဲ့အခြေခံပုံဆွဲကိရိယာတချို့ပေါ့နော်ခဲတံစကူကွန်ပျူတာလိုမျိုးဟုတ်ပါတယ်အဲ့ဒါတွေပါပဲသင်ယူမှုအပိုင်းကြတော့ရောဘယ်လိုမျိုးလဲသင်ခန်းစာမဆက်တော့ဘူးဆိုတော့အားသာချက်ပေါ့ဟုတ်ကဲ့အဲ့ဒီသင်ခန်းစာခေါင်းစဉ်တွေထဲမှာ volume half tones ဆိုတာမျိုးတွေ့တယ်အဲ့ဒါကဘယ်လိုမျိုးလဲခင်ဗျအဲ့ဒါကလေရုပ်ပြရဲမှာလိုမျိုးအရိပ်ပြရဲအစင်းလေးတွေအဆက်ပြောက်လေးတွေတုံးတဲ့ hatching နီးပညာမျိုးပေါ့ဟုတ်ပြီအဲ့ဒါကို illustrator ရင်တော့ဘယ်လိုဖန်တီးမလဲ vector နဲ့ဘယ်လိုလုပ်မလဲဆိုတာမျိုးသင်ပေးတာကိုပိုင်ဟန်ထည့်သွင်းဖို့နီလန်ကောင်းတစ်ခုပဲ idea ဘယ်လိုထုတ်မလဲ sketch ဘယ်လိုဆွဲမလဲဆိုတာတွေရတယ် vectoring လုပ်တဲ့အပိုင်းတွေရောဟုတ်တယ်အစဆုံးပါတယ် vectoring မှာဆို line ဆွဲတာအရောက်ဖြည့်တာအရိပ်ထည့်တာအလင်းပေးတာအကုန်ပါတယ်ပြီးတော့ finishing touches တွေ gradients သုံးတာတော့ကိုလေလျာကိုဘယ်လိုပြမလဲဆိုတာတွေအထီးဆိုတော့တော်တော်ပြည့်စုံတယ်ပြောရမယ်အရေးကြီးတာ theory ချီးပဲမဟုတ်ဘူးလေသူကလက်တွေ့ project ခုကိုအစဆုံးလုပ်ခိုင်းတာအဲ့ဒါကောင်းတယ်ဟုတ်တယ်သင်ထားတဲ့နည်းတွေကိုသုံးပြီးကို vector တယောက်ဖို့ပုံတစ်ခုဖန်တီးရမှာတကယ် learning by doing ပေါ့ဒါမှလည်းတကယ်တတ်သွားမှာလေဒါပေါ့လက်တွေ့အသုံးချခြင်းတဲ့သူတွေတော့ဒါအဆင်ပြေဆုံးပဲပြီးတော့ platform ရဲ့အားသာချက်တွေကိုပါရဲ့ချိန်နဲ့တင်အချိန်ပြန်ကြည့်အတိုင်းဝိုင်းနဲ့မေးမြန်းလို့ရတာတွေရှိသေးတယ်တုံပြမှုတွေပြန်ကြည့်ရင်လည်းခုနပြောသလို99%ကကောင်းတယ်ဆိုတော့လေရှင်းပြတာအရင်ကောင်းတယ်တူဒီအကြောင်းအရာမှာတကယ်ကျွမ်းကျင်မှန်းသိတာတဲ့ဆိုတဲ့မှတ်ချက်မျိုးတွေတွေ့ရတယ်ဒါကတော့အရေးကြီးဆုံးပဲတင်တဲ့သူကတကယ်တတ်ဖို့လိုတယ်လေဟုတ်ပါတင်တဲ့ကအင်္ဂလိပ်လိုဆိုပေမဲ့စာတန်းထိုးတဲ့အများကြီးပါတော့ဘာသာစကားအခက်ခဲလဲတိတ်တော်မရှိတော့ဘူးထင်တယ်ဟုတ်တယ်စပိန်ပေါ်တူဂီဂျာမန်ပြင်တစ်အစုံပဲကိုစိတ်ဝင်စားတဲ့သူတိုင်းပေါ့အစချူသူတွေဒါမှမဟုတ်ကိုစတိုင်းကို digital ပြောင်းချင်တဲ့တယောက်ဖို့ပညာရှင်တွေ designer တွေdigital နည်းပညာတက်လိလာခြင်းတဲ့ဖန်တီးသူတွေအားလုံးအတွက်လို့ပြောလို့ရပါတယ် Illustrator အတွေ့အကြုံမလိုဘူးဆိုတာကတော်တော်များများအတွက်တကားဖွင့်ပြလိုက်တယ်လို့ပဲဟုတ်တယ်အဲ့ဒါအဓိကအားသာချက်ကြီးတစ်ခုပဲဒါပေမဲ့တခုတော့ရှိလေခုနပြောသလို Caruso ရဲ့ style ကတော်တော်လေးထူးခြားတယ်လေဟုတ်တယ်ဆိုတော့ young realistic ဆန်တဲ့ဓာတ်ပုံလို Victor မျိုးလိုချင်းတဲ့သူတွေအတွက်တော့ဒါကအကိုက်ဆုံးချစ်ချင်မှဖြစ်လိမ့်မယ်သူ style ကိုသဘောကျမှပိုစင်းပြေမှာကောင်းပါပြီအနည်းချုပ်ရင်တော့ Daniel Caruso ရဲ့ဒီ domestic ကတင်နန်းက Illustrator မှာကိုပိုင်ဟန်ပါတဲ့ Vector Art Fanti ဖို့အတွက်တော်တော်စနစ်ကြပြီးတော့ခြေကမ်းကစားလို့လိုက်လို့ရတယ်လမ်းကြောင်းတစ်ခုပေးထားတယ်ဟုတ်ပါရဲ့တကယ် professional စီကတင်ရမှာ feedback တွေကလည်းကောင်းနေလို့စိတ်ချရတဲ့တင်နန်းတစ်ခုလို့ဆိုနိုင်ပါတယ်ကောင်းပြီနောက်ဆုံးအနေနဲ့လေစဉ်းစားစရာလေးတစ်ခုထားခဲ့ချင်တာကဒီတင်နန်းက software သုံးတတ်ဖို့တတ်မဟုတ်ပဲကိုပိုင်အမှုပညာဟန်ခေါ်ထုတ်တာကိုပါတွဲသင်ပေးတယ်ဆိုတော့လေဟုတ်ကဲ့အဲ့ဒီ vector နည်းပညာတွေကိုကိုယ်တိုင်ကျွမ်းကျင်ထားတဲ့အခါမှာဒီ tool တွေကိုသုံးပြီးတော့ကိုပိုင်ဘယ်လိုထူးခြားတဲ့ပုံရိပ်တွေကိုပိုင်ဇာတ်လမ်းတွေကိုဖန်တီးပုံဖော်လိုက်မလဲဆိုတာကိုဆက်ပြီးစဉ်းစားကြည့်ဖို့အကြံပေးခြင်းပါတယ်နီးပညာကိုကြော်လွန်ပြီးကို expression ကိုဘယ်လိုလုပ်မလဲ